Kotan thaka le tu apin curry da yan lo yong ti ne naw da da curry da lo ko yan le so tu khana khana sit ka sit ka ko yan le ya ne ko yan le lo main kle ya tu lo ma sa ba au yau ja le chin chin me no ko yan ja le chin chin me no ku ku yo da no လူတိုင်းကိုလိုက်စားတာမဟုတ်ကျွန်တော်စိတ်ထဲမှာရှိပြီဆိုတဲ့လူတော့ပဲကျွန်တော်စားတာများတယ်ကျွန်တော်ကတော့ဒီဆိုလိုဒီမှာသွားမယ်သဘောတရားလေးရှိတယ်ညီမလေးရှင်မဲဆက်ကြတော့သွားတယ်ပြီးဆက်စုတယ်သူကအစသုံးလုံးအဲအော်ဆောက်ခွင့်ပရက်ရှူတာဒုတိယအကြိမ်ကျွန်တော်ထပ်ပြီးတော့လောက်တာပေါ့နော်ဒီဇင်ဘာ23ကျလို့ရှိရင်ဇက်ကားလေးဝင်တက်ပါတော့မယ်ဟုတ်ကရိတာကကျွန်တော်ကဟိုဒီဇက်ကမှာ editor လုပ်တဲ့ကောင်လေးနေရာကနေပုံဝင်တင်ဆောင်ထားပါတယ်။အဲအရင်ကဖြစ်ပြနေတဲ့အကြောင်းအရာတွေဘာကြီးကိုပုံမှန်ရတဲ့ကားပါ။ဟုတ်။အဲဟုတ်ဒါရှင်မင်းကတော့တီးတာပေါ့နော်တီးတာဒါ။ကိုယ်ဝင်တော့တယ်ပေါ့နော်ဒါမိုက်ကြည့်တဲ့ကရိတာလေးပါ။ဟုတ်။ဒီကနေ့ရောက်ဒီမှာတော့ပုံမှန်တော့တဲ့ဘလို့ပုံစံမျိုးနဲ့မြင်ရမလဲဆိုတော့ကျွန်တော်ကတော့ဒီဆိုလိုဒီမှာသွားမယ်သဘောတရားလေးရှိတယ်ညီမလေးရှင်မဲဆက်ကြတော့သူကကိုရင်လင်းအောင်နဲ့အဲ့လိုမျိုးအတူတူတွဲဖက်ပြီးတက်ဆောင်မယ်သဘောတရားပေါ့နော်ညီမလေးနဲ့ကိုနဲ့ဆုံးနဲ့ဆင်းရင်လည်းမိုက်တယ်နော်ညီမလေးရန်လာတွေ့တယ်သူတအားဆော်ရတယ်သူဆက်စုဆက်ဆက်စုလေးရှိတယ်အဲ့လိုမျိုးလေနော်ဟုတ်တယ်အဲ့မတီးတာအရန်ဆွာပြီးအဲ့လိုပြောနော်ဘိုင်းတလုံးနဲ့သူကအဲ့တိုက်ကိုကဟိုတိုက်အပေါ်တက်အောင်ဆင်းလိုက်ဆက်စုတာတိုက်လုံးအဲ့လိုကာရက်တာမျိုးအဲ့ဒါအဲ့တော့သွားတော့မှလည်းနေရောပါဖြစ်တာ။အဲဟုတ်တယ်လို့ဆွာတယ်ပြီးဆက်စုတယ်သူကအစသုံးလုံး။အဲ။ဒီမှာဆွာတာ။တချို့ကောင်းပါတယ်။ဆက်စရာလေးပါ။နော်။အဲ့ဒါတိတိကျကျချင်ပါဘူးလား။ဆွာလို့ဆွာလို့မဆွာတော့ဘူး။အေးပါလေ။ဆွာတယ်နော်။အေးပါလေ။အေးကောင်းကောင်းပါတယ်။သူကသူ့လို့ပဲသူလို့လား။ကျွန်တော်လက်ကန်ကောင်းပါတယ်။ကျွန်တော်တွဲရတဲ့မင်းသမီးတွေတော်များများလို့အနေအေးတယ်ပြီးတော့အလုပ်ကိုစူးစမ်းကြတဲ့လူတွေများတယ်ဟုတ်ကောင်းတယ်လဲလို့လို့ဒါအားကောင်းတယ်မင်းသမီးပါအမတရားမတရားဆိုလို့ချင်တော့အရှိလဲမတရားရအများကြီးပဲဒီထဲမှာရှင်မင်းဆိုလို့ချင်အဲ့လိုမျိုးပေါ့နော်ဒီလေးစင်းတစ်စင်းမှဆိုပါတယ်ပေါ့အဲ့လိုဒီရေပန်းကနေပြီးကိုကြီးကြတာစင်းပေါ့နော်အဲ့ဒီစင်းဆိုလို့ချင်အဲ့ဒါအထိလိုက်ရတယ်ညဘိုးချုပ်သွားတယ်ဆိုတော့ဘိုးချုပ်ပြီးတော့အထိလိုက်တာဆိုတော့ကျွန်တော်စက်တင်စင်ပြီးလိုက်တာဆိုတော့အင်ဒိုးထဲမှာစက်တင်စင်ပြီးလိုက်တာဆိုတော့အထဲမှာတော့စတူဒီယိုဆိုတော့အေးနေတဲ့အချိန်မှာရေပန်းနဲ့ရေထိုးရတဲ့စင်လိုက်တာဆိုတော့အဲ့အဲ့စင်ကတော့အမှတ်တရပဲပြီးလည်းပြီးတော့ဖျားသွားစိတ်ထိုးလိုက်ရတယ်ဒီနေ့ကတော့ဆန်နေတဲ့ဖျားဆိုတော့အရန်ပြောပါတယ်ကျွန်တော်တို့ကဒီဟိုအစိုးရအထက်စားလို့ရှိရင်ကျွန်တော်တို့ဒီတိရစ္ဆာန်တော်များများကပရက်ရှိုးတွေဖန်မီတွေကြမှာတွေ့ရတာများတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီအားလုံးအတွက်ကတော့ဒါမျိုးကွေးလေးရှိတာကဒါပြိတ္တနဲ့တိုင်းတိုင်းထိတွေ့ခွင့်ရတဲ့အတွက်အများကြီးရင်ခုန်တယ်အရန်လည်းပြောပါပါတယ်ဟုတ်တယ်စာဟာကိုပြောသလိုပဲပေါ့နော်ဒါဟိုနေဆောင်နေဆိုတာကင်မရာရှေ့မှာနေဆောင်ရတာလေပရိသတ်နဲ့ဒါအစ်ချစ်ချစ်ကရခိုင်တို့ရင်းနေအဲအဲ့ဒီခါမှာရှင်တို့ကဘာလုပ်ရလဲဆိုတော့နေထွက်ပြီးတခြင်းလေးဆိုရတယ်အဲအဲ့ချိန်မှာပရိသတ်တွေနဲ့ဒါအစ်တွေ့ရတယ်အခုလိုမျိုး family လေးတွေဒါ pressure လေးလေလို့ရှင်ပရိသတ်နဲ့တွေ့ရတယ်ပေါ့နော်အဲ့လောက်ပါပဲဟုတ်ဟုတ်ဒါဒီနေ့မှဆိုတာဒါတက်ကလည်းဟိုရရတာဒီလိုလေးရခိုင်ပြီးတော့ပြောရတော့ပါလားနေတယ်အော်ဟုတ်ကဲ့ဟိုဆောနာကပန်ဟိုလေပတ်စံဟိုဆက်လေဆက်လေဆက်လေလေးအော်အဲ့လေးอ่ะဟိုပါအများကြီးဝမ်းသာပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ဒီဟိုရင်ကလေးอ่ะဗောနော်ကျွန်တော်တအားတအားစပို့လုပ်ပေးရတဲ့အမေရှိပါတယ်အမအမေမားတို့ပြီးတော့အခုဆိုတဲ့ဒီနေ့ဆိုကိုတိုင်ကိုကြဗောလာပြီးတော့ပေးွားတဲ့အန်တီနီယူလည်းကျေးဇူးအများကြီးတင်တယ်ဟိုဒါရင်ကနေသူတို့ကအများနဲ့ပေးနေကြတာတွေကတော့လေအမေပန်းစီပန်းစီမှာဆိုလည်းပတ်စံပန်းစီပို့တယ်အများနဲ့စပို့လုပ်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်အမေတို့အားလုံးဘလုံးမတရားရှိလဲဆိုတော့ညာလုံးမောင်းရရတာရသေးလားအဲ့အရင်အိတ်ကရတယ်အဲ့ဒါလေးနော်အရင်အိတ်ချင်တာနော်အရင်အိတ်ချင်တယ်ကိုရနေတနေ့စကားမြန်တာရေးသားတာဟုတ်တယ်မနေ့9နာရီတီရိုက်ရတာ6နာရီလို့ပါဦးဒီအဲ့ဒါလေးရတာအမှတ်ရပါပဲအဲတော့ဟိုဟာရိုက်နေတော့မသိတာပဲပြန်တွေးတိုင်းမှာဒါအမှတ်ရလေးဖြစ်စီတယ်ပျော်လဲပျော်ကြကောင်းတယ်ရကျွန်တော်တို့ရဲ့ TC ဖြစ်တဲ့မမမင်းငယ်နဲ့လဲဒါတွဲပြီးတော့ဖြစ်ရတာဆိုတော့အရန်ချုပ်ကောင်းတယ်နော်အဲ့လိုလေးရောရှိတာပေါ့ဘုန်းကြီးဟုတ်ဟုတ်ဟုတ်မင်းတို့ရဲ့ဒါအလွယ်လေးရောရှိရဲ့မလားတော့မင်းရ
မလွဲဘူးကျွန်တော်အတီးပဲလေစားတာဒါကဆောက်တဲ့စင်းလေးမိုက်ရနော်အဲ့ဒါလေးမိုက်တယ်ပို့တန်ထက်ကလေသူအပြင်ကာရိတာအရှမ်းလို့ရုပ်တည်နေတဲ့နောက်တဲ့ကာရိတာမျိုးရုပ်တည်နေပြောနေရမယ်နော်မသိဘူးစားမသိဘူးမခင်ကြီးတော့ရတယ်ဘာပြောတာစမ်းမမသိဘူးဒါမဲ့ရုပ်တည်နဲ့ဒီအစေးထိုးတာကိုရလေးအောင်ဆိုသူ့ကိုခဏခဏစိတ်တော့ကိုရလေးအောင်နဲ့ကျွန်တော်ချစ်လို့ပါကိုရရင်တော့ချစ်လို့တော့မီနီလေးလေးတားချို့ပါလေကျွန်တော်ကိုကတားချို့ပါအဲ့ဒါကျွန်တော်အရင်စိတ်ထွားအောင်ချစ်လားလို့ကျွန်တော်ကအကြောင်းမသိနေတော့ဖြစ်တာပေါ့ဟုတ်လားအတိပြောနေရလားတကယ်ပြောတာစင်းစင်းကတော့ဒေါက်တာကမသိမခွဲတတ်ဘူးရုပ်တည်နဲ့ပြောနေတယ်ဘယ်တော့ခွဲတတ်သွားဘယ်စင်းတော့မခွဲတတ်ဘူးဒါပေမဲ့ဘာဖြစ်သွားတာနောက်ပိုင်းတလားလောက်ကြတော့မှလေရိုက်တာနဲ့တလားကြတော့မှအော်အတိနဲ့နောက်တာကတော့ကိုယ်နဲ့ဆိုခဏစိတ်ကပ်တယ်အဲ့ရွှေတို့တော့မင်းကလေးရဲ့သူလည်းမဆပါဘူးယောက်ျားလေးချင်းချင်းပဲနော်ကိုယ့်ရဲ့ယောက်ျားလေးချင်းချင်းပဲနော်ကိုကူပြောတာနော်ဒါကတော့တားရတော့ဆိုပြဘို့ပါလားစိတ်ကဝိုင်းပြီးတော့ရှိတာအော်ကျွန်တော်ဟိုလူတိုင်းကိုလိုက်စားတာမဟုတ်ကျွန်တော်စိတ်ထဲမှာရှိပြီဆိုတဲ့လူတော့ပဲကျွန်တော်စားတာများတယ်ဒါပေမဲ့ပုံမှန်အပြည့်လဲစားတော့စားပါတယ်နောက်မှနော်အာဒီကဘယ်လိုဘာလဲဒါလည်းဟိုကအတီးပေါင်းနေတော့လည်းပြန်ပါတယ်ရရပါဘာလာဘောတိတ်ဆုံးကဘာလို့ဒါကြီးစားကိုရလေးနဲ့ပတ်သက်ပြီးပရိသတ်ကိုအားပေးဖို့ဘောတော့ညနေလည်းပြောပါမကြတော့ပါဘူးဒီဇင်ဘာ23မှာလဲစာပြေးလွှင့်တော့မှာဆိုတော့တစ်ဖွဲ့သားလုံးကိုအားပေးဖို့ပဲကျွန်တော်ကပြောချင်တယ်ပြော့ဒီကားကတခုထူးကြတာလေသူက limited edition သွားတာပုံစံမျိုးသွားတာပေါ့နော်ဇာတ်ကားတစ်ခုလုံးကပြော့ကိုတီနိုတို့ဘာလို့ရဲ့ creation တအားမိုက်တယ်ကိုပြောရဲ့ idea ရတယ်တအားလန်းတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့တင်းဥဆောင်ချက်တွေနဲ့ပေါင်းဖက်ပြီးတော့အကောင်းဆုံးကျွန်တော်တို့ဖန်တီးထားတယ်ကြိုးစားထားပါတယ်ဒီကားလေး on တဲ့အခါကျရင်အားပေးရှုပေးပါလို့ပဲပြောချင်ပါတယ်ခင်ဗျာကိုပြောသလိုပါပဲပြီးတော့ထပ်ပြီးတော့ပို့ပြီးတော့အပေါင်းပြောချင်တာလေဒါဒီအစဲခွင့်ရက်ကလေဇလန်းအရန်ကောင်းတယ်ဇလန်းဆောက်ဖတ်ခရေရရင်ဟိုလေဒီဇလန်းတော့မိုက်တာပဲဆိုတော့ဟို feeling ကိုရရပေါ့နော်ပြီးတော့ဒီ character မိုင်းဆိုလို့ရှိရင်လည်း character တစ်ခုချင်းစီကသေချာလေးကိုအကုန်လုံးစူးစမ်းလို့ရတယ်ပြီးတော့တင်းကအရန်ကောင်းတဲ့ကားပေါ့နော်တင်းကအရန်ကောင်းတယ်အဲ့အကြောင်းပို့လို့ဒီကားလေးကဟိုပရိသတ်ချိန်မှာပါရှင်းလေးကြိုက်တယ်ပေါ့ဒီလိုတမားဟုတ်ပါအော်ကျေးဇူးတင်ပါတယ်